တင်တို့ဖျားငါမဖူးရက်လာနဲ့လာပြင်းညက်လာပရမတ်လာဘာဘာညာညာမကွဲပြားတင်တို့ရောင်60ဖျားငါမဖူးမင်းတစ်စက်တိုက်ရင်နာမျိုးအစ်စ်ပြုတ်မယ်နေပြီးတော့ရွှေ့မယ်ခူရာတို့ဝါဒနဲ့ရရဖျားတိတ်မယ်တင်တို့ဂျိုတိန်ဂျိုပဲ့ဖျားငါမဖူးမြင်မြတ်သောတူမရှိဗုဒ္ဓရှိနာမဝိတေသနာပေါလို့ဘဲစားတွေတက်ဆင်ထားပုံစုတောင်းပြေဝတ်ကျွေးချိန်အယူပြစောကြီးထီပေါနိဗ္ဗာန်ရောက်အခုငြိမ်းချမ်းရေးတယ်လားတင်တို့ကလေးကင်ပေါ်တက်ဖျားငါမဖူးဗုဒ္ဓကိုမတွေ့ရှိလိုက်တဲ့ဒီကောင်တွေအထွေးလိုက်ယူခါနေကြပုံအောက်တန်းစားဆန်တယ်စူညံတယ်တမာဒိဋ္ဌိနဲ့တမာတေကပကင်းတယ်တင်တို့အဖွဲဖြင့်ဖျားငါမဖူးမေခံမင်းသားတပင်တွေကရွှေရောင်စုကျစ်နေတဲ့အာရန်စေရုစေရီနဂုံများပလွားကောပေါ်သောအရ၌ဗုဒ္ဓနေတော်မမူတင်တို့ဂုံတရေရှိဖျားငါမဖူးညူစုတယ်ဝန်တိုးတယ်အပျော်အပါးကိုတော့တဖွာဖွာရေအိမ်လိုတက်မှတ်တယ်အချင်းချင်းဆန့်ကျင်တယ်ခြေထိုးဆွဲငင်တယ်ဖနက်ကိုရှက်တိုက်စီးတယ်လို့အတွေးခေါ်ပါလျရတယ်တင်တို့ပညာမဲ့ဖျားငါမဖူးဗုဒ္ဓမိတ်နဲ့မောဂပုရိသတွေဗုဒ္ဓဆက်ဆုပ်တဲ့တုဆပုဂ္ဂလတွေဒီမိုကရေစီတက်ပိုစောတဲ့ကာနာစနစ်အကြောင်းပြောရင်နှစ်ယောက်ရှိသုံးငိုင်းခွဲကြည့်ခြင်းတဲ့သူရဲကောင်းယူတွေတင်တို့အယောနီတော်မနာတိကရဖျားငါမဖူးမမြင်ဘူးမိုးမြင့်ထင်တယ်လို့ဗုဒ္ဓကိုမတိမြင်လေလေဖျားတလေလေချစ်သားတို့ရေဝေလေလေတပ်ပုရိသအပေါင်းမြောက်အလောင်းတို့ရေဝေလေလေအေးတင်တို့ဝေလီလီဖျားငါမဖူးတရားဥဓမ္မစကြရဲ့အမတ်သားစက်ကအစာလောစပီကအပေါက်ဝိုင်းကြီးအားအဆက်တရားမဲ့ရုံပွဲလီလီတက်ဆင်လဲလှယ်ကြပုံတင်တို့အမနာပဖျားငါမဖူးဗုဒ္ဓကလွတ်လပ်တော်မူလို့ဗုဒ္ဓကိုတင်တို့အလွေလွတ်ဖျားကကွယ်ပလို့ဓမ္မကတဘာဝကျေပြောလို့ဗုဒ္ဓကိုတင်တို့ချင်းချက်ကြုံဝင်သောတရားကကွယ်ပလို့အိုးဆူညံသောအတူရကတော့တင်တို့ချီပသောဖျားငါညင်းဆန်ပါရဲ့တင်တို့ထိုးကျင့်သောတရားငါညင်းဆန်ပါရဲ့အိုးပေဖြင်းသောပေတဒရိတ်ဆန်တို့ငါမှာတဆူရီသောတိတ်ဆိတ်သောဗုဒ္ဓဟာရှိပြီးဖြစ်၍ထို့ကြောင့်တင်တို့ဖျားငါမဖူးလို့ကေဇဝဲ